မင်္ဂလာပါရှင်ခိုင် Audio Book Channel မှာပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်နားဆင်သူများရှင်ကျွန်မကဒီနေ့မှာတော့ဆရာကြီးရွှေဥရောင်ရေးသားထားတဲ့မန္တန်ဤထူဆန်းခြင်းဆိုတဲ့ဝိထုတုကလေးကိုဖတ်ပြပေးချင်ပါတယ်ရှင်မန္တန်ဤထူဆန်းခြင်းရွှေဥရောင်31ဘုံတည်နေဘုံနှင့်ပတ်သက်၍ပြောဟောကြရနိုင်လူပြည်နှင့်စတုမဟာရဲ့နှက်ပြည်သည်ယူဇနာမြေမြဝေးသည်စတုမဟာရဲ့နှက်ပြည်နှင့်တာရိန်သာနှက်ဘုံသည်ယူဇနာမြေမြဝေးသည်ထို့နောက်အထက်သို့အစင်းစင်တက်သွား၍အထက်ဆုံးဖြစ်သောနေဝတညာနာတညာယဒဘုံတိုင်အောင်တဘုံနှင့်တဘုံယူဇနာအကွာအဝေးကို၎င်းအောက်သို့လာသောငရဲကြီးရှစ်ထပ်အနက်တန်ဆုံငရဲအောက်ဆုံးဖြစ်သောအဝီစီငရဲတို့တိုင်အောင်ငရဲတစ်ခုနှင့်တစ်ခုယူဇနာအကွာအဝေးကို၎င်းပေါ်ပြထားသည်များကိုဖတ်ရှုဘူးလေသည်တို့ရာတွင်မြတ်စွာဘုရားသခင်သည်ညီတော်မင်းနှံအားနတ်ပြည်သို့ခေါ်ဆောင်သွားတော်မူခြင်းနှင့်အခြားအလားတူအဖြစ်ပြန်များတွင်မြေပြင်မှအထက်သို့ဇံအပင်ရင်ဖြင့်ကြွတော်မူခြင်းမဟုတ်ဘဲဤမဟာပထဝီမြေပြင်အတိုင်းတလျှောက်တည်းဇင်းကြံလျှောက်သွားတော်မူရာတွင်နတ်ဘုံတို့ရောင်မန်းမသိလျှောက်သွားတဲ့ကဲ့သို့ရေးသားဖော်ပြခြင်းများကိုလည်းဖတ်ရှုရမူပါသည်ဤဒီကိုထောက်ချင်၍စိတ်နှုတ်စိတ်ထဲ၌တွေးဆချက်တစ်ခုဖြစ်ပေါ်လျက်ရှိသည်မှာ31ဘုံမြည်သည်လူများနားလေတဲ့ကဲ့သို့ယူစနာအကွာအဝေးတွင်နေဟုတ်ချင်မှာဟုတ်မည်အချိန်ကာလ time နဲ့ဌာနသို့မဟုတ်အာကာသ space ဟူသည်မှာပရမတ်သဘောမဟုတ်တတဝါတို့ဤစိတ်၌ထင်မှတ်ရသောပညာတရားများသာဖြစ်သောကြောင့်ဘုံတစ်ခုနှင့်တစ်ခုသည်တတဝါများနားလေတဲ့ကဲ့သို့ယူစနာအတိုင်းအထွာဖြင့်ကွာလန်းသည်မဟုတ်ဘုံတစ်ခုတည်နေသောအာကာသ space တစ်ခုနှင့်အခြားဘုံတစ်ခုတည်နေသောအာကာသ space တစ်ခုသည်တစ်မျိုးစီတစ်မျိုးစီဖြစ်သောကြောင့်လူပြည်မှနေခြားကလကတစ်ခုကိုလှန့်လိုက်လျင်စတုမဟာရိနတ်ဘုံသို့ရောက်နိုင်သည်အခြားကလကတစ်ခုကိုလှန့်လိုက်လျင်တင်ဆိုးငရဲသို့ရောက်သွားနိုင်သည်တစ်ခုနှင့်တစ်ခုအကွာအဝေးအတိုင်းအထွာဟူ၍မရှိသူ့အလွာနှင့်သူသူ့အာကာသနှင့်သူသူ့တတဝါမျိုးနှင့်သူတည်ရှိနေခြင်းဖြစ်တံရသည်ဟုစဉ်းစားမိသည်ထို့ကြောင့်သာလျှင်လူတတဝါတို့တည်ဖြစ်သောမဟာပထဝီမြေကြီးပေါ်တွင်ရှောက်သွားရင်နတ်ပုံတို့သို့မဟုတ်ငရဲတို့သို့မဟုတ်မြမာဘုံစသည်ဖြင့်အလိုတော်ရှိရာသို့ရောက်နိုင်ခြင်းဖြစ်တံရသည်ဟုကြံစမိသည်ကျွန်ုပ်ဤစဉ်းစားချက်ကနတ်ဘုံမြမာဘုံများသည်ကျွန်ုပ်ဤမျက်စိဖြင့်မြင်နိုင်သောမြည်သည့်နေရာမျိုးတွင်မှတည်ရှိသည်မဟုတ်ကျွန်ုပ်တို့ဤမန္တဆက်ခုဖြင့်မြင်ရလေသမျှသောပြောင်ပြောင်လက်လက်အရာဝတ္ထုဟုသမျှသည်မနုဿလူသား၏အာကာသအတွင်း၌တည်ရှိနေသောအရာဝတ္ထုများသာဖြစ်သည်ယင်းတို့အထယ်တွင်အခြားကဘာမှလူပုံများလည်းပါခြင်းပါဝင်မည်ထို့သောနတ်ဘုံမြမာဘုံကမပါဝင်နိုင်နတ်ဘုံသည်အာကာသတစ်မျိုးလူဘုံသည်အာကာသတစ်မျိုးမြမာဘုံသည်အာကာသတစ်မျိုးဖြစ်သောကြောင့်သူ့အာကာသနေသူသူ့တရားမျိုးနေသူတည်နေခြင်းဖြစ်ရပါမည်အောက်တွင်ပေါ်ပြလက်တန်သောအဖြစ်ပြန်မှာအထက်ပါကျွန်ုပ်၏အယူအဆကိုထောက်ခံသည်ဟုဆိုခြင်းပါသည်လွန်ခဲ့သောဂျပန်ခေတ်၌ကျွန်ုပ်သည်ရန်ကုန်မြို့ကိုစွန့်ခွာ၍ကျွန်ုပ်၏ဖခင်ရှိရာရွှေဘိုဒရီစထရိတ်ဝက်လန်မြို့အပိုင်းမကြီးတုံရွာသို့တွားရောက်နေထိုင်ခဲ့ပါသည်ထို့ရာတွင်တောင်ချောင်းမြောက်ချောင်းဟူ၍ဖုန်ကြီးချောင်းနှစ်ချောင်းရှိရာ
ညောင်ချောင်းမှာဝါရောစငါးဝါခန့်ရှိဥနန်ဒီယာမှာလောကီဘက်ဆိုင်ရာဘဟုတုတမျိုးလေလာစီပုသောဝါဒနာရှိသည့်အတိုင်းကျွန်ုပ်နှင့်ရင်းနှီးသောအခြေအနေတို့ရောက်ခဲ့ကြပါသည်ကျွန်ုပ်ကအနောက်တိုင်းမှာလောကရဲ့ပညာဘက်ဆိုင်ရာစာအုပ်များမှရရှိသောဘဟုတုတမျိုးကိုဥနန်ဒီယာအားလက်လီဝင်းငါသည်နေရူ ထို့ဥပစင်းငါလေဂါရာမန္တန်နှင့်အင်းအိုင်ဘက်ဆိုင်ရာဘဟုတုတာကိုကျွန်ုပ်အားဝေငှလေးရှိပါသည်ပထမ၌ကျွန်ုပ်သည်အနောက်တိုင်းလောကရဲ့ပညာဘဟုတုတာကိုသာစီးပုခဲ့သူဖြစ်၍ဥပစင်း၏ဂါရာမန္တရာစာတော်အရှိတိုင်းအတတ်ဆန်းတို့၏တတ္တိရူရှိခြင်းကိုယုံကြည်ခြင်းမရှိဘဲအထင်သေးခဲ့ပူပါသည် တို့ရရင်ဥနန်ဒီယာ၏ကိုတွေ့ဖြစ်ရတခုကိုကြားသိရသောအခါတွင်မယုံကြည်ပဲမနေနိုင်တော့သည့်အပြင်အထက်တွင်ဖော်ပြခဲ့သည့်ကျွန်ုပ်၏ရှင်ရင်းဆွဲကျန်းစားချက်နှင့်လည်းကိုက်ညီလျက်ရှိတော့ကြောင်းအရှိတိုင်းပညာနှင့်ပတ်သက်၍ကျွန်ုပ်၏အထင်မြင်သေးခြင်းကိုပြင်ဆင်လိုက်ရပါတော့သည်ဥနန်ဒီယာမှာစကားမျိုးသားဖြစ်၍ ပရိယတိဓမ္မကိုစီပူးခြင်းထက်ဒတ်ကျန်စေကျန်ဗေဒင်ကျန်နှင့်ပြည့်ဝနနေသောအင်းအိုင်မန်နီယာအစရှိသည့်အတ္တဆန်းများနောက်သို့လိုက်ခဲ့သူတဦးဖြစ်ရာဤကျောင်းသို့ရောက်လာခဲ့သည်မှာတနည်းခွဲခန့်များသာရှိသေး၏ဖော်ပြလက်တန်သောသူ၏ကိုတွေ့ဖြစ်ရမှာဤကျောင်းသို့ရောက်ခဲ့ပြီးနောက်ခြောက်လာခန့်အကြာတွင်ဖြစ်ပျက်ခဲ့၍ ကျွန်ုပ်နှင့်တွေ့သောအခါတွင်ထို့အဖြစ်ပြန်မှာတတ်တန်တနည်းခန့်ရှေးကြားခဲ့လေသည်ထို့ကြောင့်၌ကျောင်းနိုင်ဖုံတော်ကြည့်သည်ဥပစင်းဤဝါဒနာကိုမထောက်ခံတော်လဲထို့ကြောင့်သူဥပစင်းမရောက်မီတလာခန့်ကဇေဒီဟောင်းတစုပြိုကျရာတွင်တွေ့ရှိရသောထာပနာပစ္စည်းများကိုဥနန်ဒီယာကစိတ်ဝင်စားခြင်းရှိသည်နှင့်ထို့ကြောင့်မှ မထွက်ခွာနိုင်မဲရှိခဲ့ရလေသည်။ကျောင်း၏တောင်ဘက်၌တိရိဓမ္မသောကမင်းကြီးတဲခဲ့သည်ဟုပြောကြသောဇေယျတော်တစုပြောကြရရင်ထာပနာတိုက်အတွင်းမှကျင်းဤပရပိုက်တစုတွေ့ရှိရာမကြီးတုံရွာထဲ၌အဟောင်းအမြင့်ဝိထုပစ္စည်းနှင့်ရှေးဟောင်းရာဇဝင်တွင်ဝါဒနာပါသည့်ဥယျာကျော်အမည်ရှိအဖိုးကြီးကထိုပရပိုက်ကို ကိုရင်တပါးထံမှငွေအနှဲငယ်များနှင့်ဝယ်ယူသုံးမိထား၏ဥနန်ဒီယာသည်ထိုသတင်းကိုကြား၍ထိုကျောင်းသို့ရောက်လာပြီလျှင်ကျင်းဤပရပိုက်အကျောင်းကိုစုံစမ်းခြင်းဖြစ်၏ဥယျာကျော်၏မြေမောင်စံတင်မှာထိုဖုန်ကြီးကျောင်းသားဖြစ်၍ဥနန်ဒီယာသည်စံတင်မှတဆင့်ဥယျာကျော်သို့ရောက်ရှိအောင်ခြေရာကောက်ပြီလျှင် အဆိုပါပရပိုက်ကိုရအောင်စီပူထားခဲ့ခြင်းဖြစ်လေသည်ဥယျာကျော်၏ရည်ရွယ်ချက်မှာထိုပရပိုက်ထဲမှအဖိုးတန်ပညာတွေ့ခဲ့လျင်ဥပစင်းကမိမိအားဝေငှလိုက်မည်ဟုသောယုံကြည်မှုဖြင့်ပရပိုက်ကိုဥပစင်းလက်သို့အပ်လိုက်ခြင်းဖြစ်လေသည်ဥနန်ဒီယာ၏ရုပ်လက္ခဏာကိုဖော်ပြရသော မဖြူမညူမနှိမ်မပိမဝတမညာကိုလုံးကိုပေါင်းရှိ၍လက်ရဘက်မျက်စိလက်ချင်းနှင့်လက်ရဘက်နားဖြာကလေးပြက်နေခြင်းဖြစ်သာလျှင်အခြားသူများနှင့်ထူးခြားခြင်းရှိလေသည်လက်ဝဲဘက်နားဆုံးပြက်ပုံမှာမိမတယောက်အတွက်ဆိုလျှင်နဂတ်နှောင်းပန်စင်ရန်မဖြစ်နိုင်သောကြောင့်ချုပ်ရင်းချက်တစ်ခုခုဆူလောက်တော်လဲ ယောက်ျားတယောက်ဖို့မှာကြားတဲ့သောတောတာပရာတာယုတ်ကိုထိခိုက်ခြင်းလည်းမရှိနရွက်သေးရင်တစားစင်းသောထုံးစံလည်းမရှိသောကြောင့်ချုပ်ရင်းချက်ဟုမဆိုလောက်ပေလက်ရာဘက်မျက်စိမှာမူကြောက်ဆူးထွက်သည်ဟုခေါ်ကြသောတိန်တလာဖုံးကြီးမျိုးဖြစ်၍ဥပစင်း၏ရုပ်အစင်းကိုထိခိုက်သည်ဟုလည်းဆိုလောက်ပေသည်ဤသည်တို့က လူမြင်ရသောထူးခြားချက်များဖြစ်ရာအခြားသောထူးခြားချက်တစ်ခုလည်းရှိသေး၏
刘若米的来外边转，那老大对心里的偏远，来外边边的大连，老口也面偏呀。我南的也来木，来亚外边边的产的大连，老口多讲，那老大的来亚外边多，要你讲天下一。龙爷到你家，我南的亚的，今年不了八年不等于，突然到一片片的苦，正对个呀。土地没大米个，我南的亚嘛，来亚外面西边都好，来外边面西边都偏脏。来外边那白都么好，来亚外那白都偏脏，来亚外人买钱个空楼都么好，都是把你住，来外边人买钱个空楼都偏脏，一看个都是把你住，伢的都偏远，土脑砖，白的偏烂脏，啥的阿偏，只能阿表表来的，白的伢的给啥嘛？我南的亚伊，阿表伢的偏多嘞。白娘表妹今年不得月，天下到大了家的苦来是伊。今年不是拜年不得到，一片山没种亚米个，再顾他到得帮的帮我，真老阿偷别呀，偷得帮嘞。来外边面试别月，来亚边能约北京我，北大天下上对面来别的，说路见嘛，偷片山脚，我南的亚古龙的。来外面来呀！我表面冷来的街道，三间白皮大院。来外面来，心里家皮多，那老硬的别脸。来呀，不多，表水大给里的。白的伢的给啥？拿白钱，伢是别钱给啥伢的？没用钱里人，你来弄给啥伢皮的户差别哦？来呀，不来。那老爱的年轻嘛，这个八楼内，这样面呗，那家务多，给啥批阅？我南的亚裔，三姐姐我，人贵也没偏难为。我南的亚裔，高一伢的苦劳，来外面来呀，表来多钱嘛？啊，他准跑表给多，今年不是拜江湖，说白呀，批别不嘛，一斗地。我南的亚的。碰见张大三弟一婆，物业叫他妈，这里不是拜过，当有也是别闹，不是拜转八万多，阿克亚面过，拍手里拉的所以，阿克亚面嘛，巴黎八大片呀，乌南的亚的，巴黎阿南个面大，离近不远，不是拜转八十多，巴黎这个老面过，刚说哪来的宝马宝地呢？卡开到十个楼面个，一股比脸，把你刚刷转钱到，碰到几啊没少一，一到比楼也钱嘛，今年不是拜年不得月，碰到几个西门啥多少，不是拜个碰到几没面子也便宜，不是拜太人，家己开会啥多，比都是都弄个，阿过差月。都关内都，太端茶道，因管苗苗肉来，巴西的所以，因管苗苗肉人，啊阿克亚我，不好这类人，端茶道因苗，家己阿克亚我，不好表演，比东山东龙比啊，一茶茶道因苗嘛啥鱼，这里蹦的人，不是管蹦的人，可有不蹦的人，啥的片，因管苗苗。巴西的湖，苏雷的，乌南的亚的，因爱内不得月，不好度假，阿看西的片，阿丘哪来月，龙王们面不到，因伢嘞对亚的苏的，不拉拜转巴西到，巴黎这个龙伢嘛，嘎拉曼那伢撇的湖，乌南的亚的月，这个龙伢伊，阿那的白个，叫南西亚罗吉坦嘛。累了，西部的片，阿多阿丹，德宝宝多阿卡瑞，英国面呢，曼丹面个，阿尼尼阿蓬蓬，三大基地户属于，后边查到阿牛面嘛，大爷阿弟连么后辈，被黑里的宝片，你我说，后边查见片多少，这卡嘞，阿弟边么宝贝，你往面说，
三大卡马阿里贝包出拉的户所以乌南迪亚的因果面呢卡拉曼的面骨一年出年片泥帮松昂三大亚的马东里拉面阿清建家的户所里的但你的来将来碰到这里将我的对西域乌南迪亚呢过夜的吧将他离我要读的将奥特奈是你家子将他们的沙安的夜乐高过夜的吧的天就修转的夜乐高是你家与乌南迪亚母的满坑色古人一面茶比接你不拜过来转感觉满坑受的夜是的乎所以过夜的吧呢将那个里面的乌南迪亚一个都比较清楚应该也不拉为偏远把他骂人谁问啥钱没时间受益多亚人托你来母个乌南迪亚吗那不问的给都得过龙色色卡里来来欧其他的来那拍住吗美国面乌托拉的一个人家亚的呢修转你的过夜面呢明个拉都安利的将大面的咪咪路一路过陪他的乌南迪亚过爱奥刷你记你家的户所以上将他与那铺你个脸来欧其他的来那拍住马穿你的咪咕面的阿林里的拉塞人来扣那库家马来也别的给度来看你来看你去多多阿林养过你来亚金的阿杜但那别的浪面不高你嘿包括等级的车包出来的户所以那我的看那来过应个里面呢将大个里面的里的人论八多家人将奥队太阳内带度个带带内上度个上当这样妙的样可信个里啊这边多的户所里的过夜面呢将大面吗咪咪路的亚人也得你来的呼吁没喜悦还有陪爷论心多家多嘞这种的要多读面但要安娜的亚没喜的片泡泡卡语他来家的户所以多亚人骄傲的苦楼咪咕面泡欧你的家八姑娘没面来你的家阿龙阿妹太难见多家的家兄弟爷你要么睡表来没小米要牙一堆该米该牙谁该他家的所以过夜的班呢长大的牙吗第二个的牙怕干爱你家的户所里的一片片吗长大的牙的利益传输这么好过夜的班呢长大阿龙我真的古来露水熬美月等你的牛腿传输这撇里的米国面先端月刚没抓面来弄阿卡过夜的班呢长大面的退然这么比较的呗你都撇里的泥土松山米一间呢托马一马烂几家在人碰到这里将我马先比拉月把路家的来嘿地公家不拉嘿啥的面片过夜长大面过傲岸没面里的阿龙啊乌南迪亚皮啊乌不信皮啊这边有什么地方皮啊啥的片地要的空笑他家鱼碰到几个咱们来你的乌南迪亚呼便秘一一人嘛将大国人家的乌南迪亚国寄来家呀来欧七里耶太你的你呀哪来没对骄傲对你的你呀哪没对格林就格林家你呀安南家人你的你呀哪呀乌南迪亚国没对呀老子托那碰到几个被踹别的嘞你都不辛苦熬夜没的呢过夜呢将大面将奥特阿波达玛嘎将布拉沃尔顿都安南安边来人下铺一家巴多嘞
ုံနန်ဒီယာကိုမတွေ့ကြတော့ခြင်းရွာတွေသို့ထွက်ပြေးသည်ထင်သဖြင့်ចောင်းသားများဆေးလို့ရှာဖွေပါတော့လေဥနန်ဒီယာကိုမတွေ့ရခြင်းစင်စစ်မှာဥနန်ဒီယာသည်ထိုနေ့မှစ၍ရတ္တရပတ်တပတ်တည်တည်ပြောက်ွယ်သွားကလေးတော်သည်ဤကိစ္စနှင့်ပတ်သက်၍ရရွာတွေ၌မျိုးမျိုးဝေဖန်ပြောဆိုကြ၏အချို့ကဖုံးတော်ကြီးချိန်ပေါင်းမိကိုကြောက်သဖြင့်ထွက်ပြေးဟန်တူသည်ဟုပြောကြ၏အချို့ကလည်းမန္တန်ဆုတ်ရ၌မနိုင်နှင်းသောကြောင့်နှက်ဖန်စားပြီးဝှက်ထားသည်ဟုပြောကြ၏ဝက်လက်၌စခန်းချနေသောဂျပန်စစ်သားများကတနတ်တန်ကြားသည်ဟု၍ရွာသို့လာပြီလျင်တနတ်ပုံးရှိရမည်ရအောင်ရှာပေးရမည်ဟုအမိန့်ပေးသောကြောင့်ရွာသားများကကိုရင်နှင့်ចောင်းသားများပြောသည့်အဖြစ်ပြက်အတိုင်းပြောကြရရင်သို့ဆိုလျင်ကျင်းနီပရပိုက်ကိုပြလောဟုတောင်းပြန်၏ဤတွင်မှဥနန္ဒိယသာမကကျင်းနီပရပိုက်ပါပြကွယ်သွားခြင်းဖြစ်ကြောင်းသတိပြုမိကြလေတော်သည်မိတို့ပင်ဖြစ်စေဂျပန်စစ်ဗိုလ်ဤမေခွန်းကိုကျင်းနဲ့အောင်မဖြေဆူနိုင်သဖြင့်ရွာလူကြီးတယောက်နှစ်ယောက်နရင်းပရင်ဆိုင်နေချင်းခံကြရရှာသည်သည်ထူဆန်းသောအချင်းအရာတစ်ခုကိုဖော်ပြရန်ရှိသေးသည်မှာဥနန္ဒိယပြောက်ွယ်နေသည့်ရက်များအတွင်၌ရွာသူရွာသား၃၄ဦးတို့သည်ဥနန္ဒိယကိုတွေ့ရသည်ဟုအိမ်မက်မှတ်ကြ၏သူတို့မြင်မှန်းသောအိမ်မက်ထဲတွင်ဥနန္ဒိယသည်ညှို့ငယ်သောမျက်နှာထားနှင့်တောင်ကုန်းတစ်ခုပေါ်၌ဖြစ်စေတတုံးတစ်ခုပေါ်၌ဖြစ်စေကြောက်ဆောင်တစ်ခုပေါ်၌ဖြစ်စေထိုင်နေသည်ကိုတွေ့မြင်နေရသည်ကြီးဖြစ်လေသည်မြည်သူ၏အိမ်မက်တွင်မြရွှင်ပြကြည်လင်သောမျက်နှာထားရှိခြင်းကိုမတွေ့ရကြစေကဲ့ရဲ့ခုနှစ်ရက်ချင်းမွန်ခုနှစ်ရက်ဆိုသောစကားအရာဥနန္ဒိယ၏အဖြစ်အပျက်နှင့်ပတ်သက်၍တအံ့တော်ပြောကြဆိုကြခြင်းများသည်လေခုနှစ်ရက်စသည်ဖြင့်မေးပြောက်တော်မည်ဆဲဆဲရှိနေကြသည်တွင်ဥနန္ဒိယသည်တအံ့တော်ကွယ်ပြောက်သွားတကယ်သို့တအံ့တော်ပင်ပြန်လဲပေါ်ပေါက်လာခဲ့လေသည်ဖုံတော်ကြီးသည်နနဆောဆောတွင်ကြောင်းပရဝုထဲ၌ခောက်တုံခောက်ပြန်ဇင်းကြံရှောက်လျက်ရှိစဉ်ဇင်းကြံလန်းအဆုံးသို့ရောက်၍တုံပြန်မည်ဟုအလဲလိုက်တွင်လေးလံသောအရာဝတ္ထုတစ်ခုသည်မိမိ၏ခြေတလုံးကိုနောက်မှပြင်းထန်စွာတိုးဝင်လိုက်သည်ဖြင့်ညီကြီးပေါ်သို့လဲကျသွား၏ဖုံတော်ကြီးသည်မိမိအားမိသူကဝင်၍တိုးလေသည်နည်းဟုအကြည့်လိုက်တွင်ညီကြီးပေါ်၌ခြေဆုံဆင်းလျက်မိမိအားကြောကုန်ဖြင့်တိုက်နေသောသင်္ကန်းဝတ်တပားကိုမြင်ရ၏မျက်နှာသို့ကြည့်လိုက်သောအခါတွင်မှမိမိ၏ဥပစင်ဥနန္ဒိယဖြစ်နေကြောင်းတွေ့ရလေတော်သည်ဖုံတော်ကြီးသည်ထိုနေ့ကလေးကမိမိအားလန့်ထိတ်အောင်ပြုလုပ်သောဥပစင်ဆို၍ကျိန်မောင်းလိုသည့်အထယ်တွင်ယခုတဖန်မိမိအားအကြောင်းမဲ့ကိုလုံးရိုက်ကတိုးဝင်ကြည်သလောဟုစူပူကျိန်မောင်းမည်ပြုစေတွင်ဥနန္ဒိယ၏တနာပွဲကောင်းသောမျက်နှာငယ်ကလေးကိုမြင်ရသည်တွင်မှနှောက်ဆွန်သွားလေတော့သည်ဥနန္ဒိယ၏မျက်နှာ၌ထိတ်လန့်ခြင်းပူပန်ခြင်းစိုးရိမ်ခြင်းနှလုံးမသားရခြင်းပူဆွေးခြင်းမှစ၍မကောင်းဆိုသည်မသောအချင်းအရာများသည်အလုံးစုံစုပေါင်းဖော်ပြလျက်ရှိသည်ဟုဆိုလေသည်ဥနန္ဒိယ၏တင်ပိုင်းမှာဆုပ်ဆုပ်ပြပြနှင့်ဒူးပေါ်ပေါင်းပေါ်ဖြစ်နေသည်ဖြင့်ဧကတိမာလေကိုရင်ဝိယုံလျက်မဟုတ်ပဲလက်တစ်ဖက်တွင်ပွေပိုက်ခါဖျို့ဖျက်ဖြစ်နေသည်ဟုဆိုလေသည်ဥနန္ဒိယသည်ကျောင်းသို့ပြန်အောင်လာစ3ရက်အတွင်း၌လက်ဝင်းမျက်စိပြည့်ရမှာလက်ရမျက်စိပြည့်ခြင်းသို့၎င်းလက်ရဘက်နေရွက်ပြရမှာလက်ဝင်းနေရွက်ပြည့်ခြင်းသို့၎င်းပြောင်းလဲလာခဲ့သည့်အဖြစ်ကိုဥနန္ဒိယကိုရင်ကလည်းတတိမပြူမီရ
ရွာသူရွာသားများကလည်းသတိမထားမိကြစေ။မျက်စိတစ်ဖက်လက်ချင်းနဲ့နေရွက်တစ်ဖက်ပယ်ခြင်းကိုလူတိုင်းမှတ်မိတော့လေ။ချို့ရင်းချက်တစ်ဖက်စီပါလာမည်အတိုင်းပါလာသည်မကာလပလုံးဝဲရပြောင်းလဲခြင်းကိုအမတ်ရနိုင်သူအလွန်ရှာ၏ချို့ရင်းရာမှပကတိအကောင်ဖြစ်လာခဲ့မူလူတိုင်းမင်းသတိပြုမိကောင်ပြုမိမိဖြစ်တော်လဲဘက်ပြောင်းလဲခြင်းကိုကသတိရနိုင်ခဲ့လေစွာတကားလူတိုင်းပင်လျင်ငကိုကလေးကလက်ရာဘက်မျက်စိပြည့်၍လက်ဝဲနှရွက်ပဲခြင်းဖြစ်ပါသည်ဟုညင်းလိုချမည်ဖြစ်၏ဥနန္ဒီယကိုတိုင်းပင်လျင်ရီရီယာတာဖြစ်နေသည်၍ဓာတ်ပုံဟောင်းကိုထုတ်ကြည့်သောအခါမှယုံမားတန်တရာကင်းစင်သွားပြီတော်သည်တို့ရာတွင်ညာတန်အဖြစ်မှဘဲတန်အဖြစ်တို့ပြောင်းလဲခြင်းကိုမူဥနန္ဒီယသည်ထိုနှင့်အတွင်း၌ပင်သိရှိ၏ဆုံးဖုံးပေးမည်ပြုသောအခါ၌ဆုံးကိုလက်ဝဲဘက်လက်ဖြင့်နိုင်မည်သည်တွင်မယောချောင်းကိုသည်၍လက်ရာလက်ဖြင့်ခွန်လိုက်ရ၏တို့သောသူ၏စိတ်ထဲ၌ကလဝဲဘက်ဖြင့်နှိုက်ချင်သောဆန္ဒပြင်းထန်လျက်ရှိသည်ဟုဆို၏ထို့အချိန်မှစ၍ကိစ္စကြီးငယ်ဟုသည်များကိုလက်ရာဘက်လက်ဖြင့်မဆောင်ရွက်နိုင်ပေလဝဲဘက်လက်ဖြင့်သာလှုပ်ချင်းကိုင်းချင်းဖြစ်တော်သည်ဟုဆိုသောကြောင့်ငါကညာတန်အဖြစ်မှဘေတန်ဖြစ်လာခဲ့ကြပြီတကားဟုသိရလေတော်သည်ထို့နောက်နှစ်ရက်သုံးရက်ခန့်အကြာတွင်မျက်စိနှင့်နှရွက်ဗတ်ပြောင်းခြင်းကိုဥနန္ဒိယသိရလေရာနှလုံးအိမ်ဗတ်ပြောင်းခြင်းကိုမူတလခန့်ကြားမှသိမိတော်သည်ဟုဆို၏ဥနန္ဒိယသည်ဝက်လက်မြို့တွင်ဘုံချတန်ကြားသည်နှင့်ထိတ်ထိတ်လန့်လန့်ဖြစ်၍မိမိရင်ဘက်ကိုဖိနှိပ်လိုက်ရာလက်ဝဲဘက်တွင်ခုံလုံရမည်အစားလက်ရာဘက်၌လှုပ်ခုံသည်ကိုတွေ့ရ၏သို့သောထိုခါ၌မူဥနန္ဒိယအဖို့အံ့ဩသည်မရှိတော့ဘဲမိမိကိုယ်၌မှဲ့များအမာရွတ်များစသည်များကိုလှန်လောကြည့်ရှုရာဝဲမှရာသို့၎င်းရာမှဝဲသို့၎င်းရွှေ့ပြောင်းတည်ရှိကြသည်ကိုတွေ့ရသည်ဟုဆို၏ဤတွင်မှဥနန္ဒိယသည်မိမိတကိုယ်လုံးလက်ဝဲလက်ရာပြောင်းလဲသွားခဲ့သောအဖြစ်ကိုတခါတည်းသိရှိသွားလေတော်သည်ကျွန်ုပ်သည်ဥနန္ဒိယအကြောင်းကြားဘူးသည်နှင့်ထိုခုနှစ်ရက်အတွင်းဘယ်သို့ရောက်၍ဘာလုပ်ခဲ့သည်များကိုသိလိုလာ၍ရှောက်ထားမေးမြန်းပါတော်သည်ဥနန္ဒိယသည်မိမိကိုအင်္ကာ၌တအံ့တော်ပြောင်းလဲသွားခြင်းအတွက်အသားယူခြင်းသောစိတ်တော်၎င်းသူတစ်ပါးမကြုံဘူးသည်ကိုကြုံရဘူးသည်ဆို၍ဂုံယူခြင်းသောဆန္ဒတော်၎င်းလုံးဝမရှိသည်ဖြစ်၍ကျွန်ုပ်ကမေးလျှောက်ရာ၌ပင်ရှက်တက်ရှိသောအမှုအရာနှင့်မသိခြင်းပါနှင့်တကားကြီးရဲ့ဟုဆိုပါငင်းဆန်သည်တို့ရာတွင်ကျွန်ုပ်အကြောင်းကိုသိ၍မပြောလျင်မပြီးမီဖြစ်သောအဖြစ်ကိုရိမ့်မိသောအခါမှထိုယတရပတ်ဤအံ့ဩဝယ်ကောင်းသောအချင်းအရာများကိုကျွန်ုပ်အားပြောပြပါတော်သည်ထိုနေ့ကဥနန္ဒိယသည်ကျင်းဤပရပိုက်ကိုဒူးလုံးကြားတွင်ညံ့လျက်စောင့်ကြောင်ထိုင်ကလက်အုပ်ချီ၍ပရပိုက်တွင်ပါသောမန္တန်ကိုကြည့်ပြီးယူဆိုသည်ဖြင့်အဆုံးသို့ရောက်သည်နှင့်တပြိုင်နက်တကိုယ်လုံးထုပူး၍ခိုက်ခိုက်တုံလာပြီးသည်ပောက်ကွဲတံတစ်ခုကိုကြားလိုက်ရပြီးနောက်ရှင်ဘက်ကိုအရှိန်ပြင်းစွာလေဟတ်သလိုထင်းလိုက်ရ၍နောက်သို့လွင့်ဆင်သွားပါသည်သူ၏စိတ်ထင်အားဖြင့်လေထဲတွင်တမနစ်ခန့်လွင့်ဆင်ပါသွား၍ခြေထောက်နှင့်မြေကြီးထိမိသောအခါတွင်အရှိန်မပြေသေးသောကြောင့်ပက်လက်လန်၍လဲကျသွားပါသည်ဤမြတာမကသည်သူဤဥကောင်းသည်မာသောအရာဝိထုတစ်ခုနှင့်စောင့်မိသောကြောင့်ငုံမိုက်သွားပါသေးသည်ငုံမိုက်ခြင်းပြေပြောင်း၍အခြေအနေကိုကြည့်သောအခါဥနန္ဒိယမျှော်လင့်တကယ်သို့နေအောင်ကြီးဖြင့်လင်းထိန်စွာမရှိဘဲ
မောင်မဲမတက်ရှိနေသည်ကိုတွေ့ရလေသည်သူ၏စိတ်အထင်အားဖြင့်စောင့်မိသလိုအရာဝတ်ထုသည်ကျောင်းထရန်ဟုထင်မှတ်မိတော်လဲလက်ဖြင့်စမ်းတက်လိုက်သောအခါကြောက်တုံးကြီးဖြစ်နေသည်ကိုတွေ့ရ၏မလန်မကန်းတွင်စာအန်နေကြသောကိုရင်နှပါနှင့်ကျောင်းသားများလည်းမရှိကြတော့ကြည်ဖုံးကြီးကြောင်အောက်တွင်မန္တန်ဆုပ်စင်းကမုန်းတဲ့ချိန်သာသာနိုင်ပြန်တစ်ချက်မျှသာရှိသေး၍ထိမ့်ထိမ့်လင်းလျက်ရှိတော်လေယခုတွေ့ရသည်မှာလုံးဝမှောင်အတိပီးခြင်းမဟုတ်ယုံတမီရည်ရည်မျှသာမြင်နိုင်လေတော်သည်ဤတွင်ဥနန္ဒိယကငါသည်ကျောင်းအောက်တွင်မဟုတ်တော့ဘဲတဏီယာတထနာသို့ရောက်ရှိနေုံသာမကအချိန်ကာလလေပြောင်းတွင်နေကင်းကြီးကျောင်းတော်မှညာကြီးမင်းကြီးဖြစ်နေပြီတကားဟုစဉ်းစားမိ၏ထို့နောက်အထက်ကောင်းတွင်သို့မော့ကြည့်လိုက်သောအခါညနေချိန်တွင်မိမိမြင်တွေ့နေကြဖြစ်သောကျင်းများတော်၎င်းလာတော်၎င်းမိုးတိမ်များတော်၎င်းအလျင်မတွေ့ရဘဲမောင်မဲလျက်ရှိသောနောက်ကျောခံကောင်းငင်ပင်ကြီးကိုမြင်ရ၏ထိုကောင်းငင်ပင်ကြီး၌ကြဲကြွေခြင်းသို့မဟုတ်အုပ်ကာပြန်ခြင်းနှင့်တူသည့်အလင်းရောင်လုံးကလေးသည်အရှိမအနောက်သို့၎င်းအနောက်မှအရှိသို့၎င်းတောင်မှမြောက်သို့၎င်းမြောက်မှတောင်သို့၎င်းတလဲစီပြန်တန်းလျက်ရှိသည်ကိုတွေ့ရ၏အရှိဘက်မျက်နှာမှပေါ်လာသောအလင်းရောင်လုံးကလေးသည်အထက်ကောင်းတွင်သို့မြင့်တက်၍ဥကောင်းပေါ်မှဖြတ်တန်းပြီလျှင်အနောက်မျက်နှာမိုးကုတ်ဆဝိုင်းအောက်သို့နစ်မြုပ်ကွဲပြောက်သည်နှင့်တပြိုင်တည်းတောင်မျက်နှာမှအလင်းရောင်တစ်လုံးပေါ်ပေါက်လာပြန်၍အထက်ကောင်းကင်မှဖြတ်ကျော်ကမြောက်မျက်နှာမိုးကုတ်ဆဝိုင်းအောက်သို့နစ်မြုပ်ကွဲပြောက်သွားလေသည်ဤသို့ဖြင့်အပြန်အလှန်ခေါတုံခေါပြန်တလဲစီပေါ်လာသောအလင်းရောင်လုံးကလေးများ၏ထွန်းတောက်မှုကြောင့်ဥနန္ဒိယရှိနေသောနေရာတွင်အလင်းရောင်မပြတ်ဘဲရှိနေ၏တို့ရာတွင်ထိုအလင်းရောင်မှမှောင်မိုက်သောညများတွင်ကြဲကြွေသောသို့မဟုတ်အောက်ကပြန်သောအလင်းရောင်ထက်ပိုမိုသည်မဟုတ်ချေထို့နောက်ဥနန္ဒိယသည်အဆိုပါအလင်းရောင်ဖြင့်ပဝင်းကျင်အရက်သို့ချိလိုက်သောအခါမိမိမှာတောင်ကြီးတစ်လုံးဤထိတ်ပေါ်သို့ရောက်နေ၍ကြောက်တုံးကြီးတစ်လုံးကိုမိလျက်ရှိကြောင်းပဝင်းကျင်တဝိုက်တွင်အလွန်နှက်ရှိုင်း၍အောက်သို့မမြင်နိုင်သောကြောက်ကြီးများကြဲကြီးများရှိနေကြောင်းမိမိ၏ရှေ့တည်နိုင်မှုလူတယောက်ရှောက်သွားနိုင်ုံမျှသာရှိသောလမ်းဆောင်ကလေးသည်အထက်သို့လည်းမတက်အောက်တို့လည်းမစင်မွေဤကြောကုံရုပ်ကဲ့သို့စင်းစင်းကြီးတည်ရှိနေသည်ကိုတွေ့မြင်ရသည်ဥနန္ဒိယသည်မန္တန်ဆုပ်စင်အခါကကာမဆရဘုံဘဲဘုံကိုကြိုက်တယ်လဲထိုက်ရာနားရော်လဟဲဟူသောအဓိပ္ပာယ်ဖြင့်အဆုံးသတ်ထားခြင်းကိုရှိမိ၍မိမိသည်လူပြည်မှာအပဘုံတစ်ခုဟူသောရောက်နေခြင်းဖြစ်တန်ရသည်ဟုစင်စားမိတော်လေဤနေရာသည်မြည်သည့်ဘုံဌာနတွင်အပါဝင်ဖြစ်သည်ဟု၍မကြံဆနိုင်အောင်ဖြစ်နေ၏ဥနန္ဒိယမှာရှေ့အဖို့မြည်တို့ပြုရမည်မသိသည်နှင့်အကြံရခက်လျက်ရှိစဉ်ခက်လန်းလန်းမှတက်ပြင်းချသောအတန်တတန်ကြားရပြီးနောက်ညင်ညူသောအတန်စိတ်ညင်ညူသည်ဖြင့်ရေရွတ်မြည်တမ်းသောအတန်ဖြစ်ပေါ်လာ၍တဖြည်းဖြည်းအနည်းသို့ချင်းကပ်လာသည်ကိုကြားရလေသည်တဖြည်းဖြည်းနီးကပ်တဲ့နီးကပ်လာ၍ညီးတွားသောအတန်ကိုမိမိနောက်မှလာခြင်းဖြစ်သည်ဟုသိသည်ဖြင့်လှဲ့ကြည့်လိုက်ရတွင်မိမိနောက်ဆင်းနှင့်စောင့်မိသောကြောက်တုံးကြီးပေါ်၌သင်္ကန်းဝေတပါရက်လျက်ရှိသည်ကိုမြင်ရ၏ဥနန္ဒိယသည်အံ့ဩစွာကြည့်နေသည်တွင်သင်္ကန်းဝတ်ကတပည့်တော်ကိုမှမမိဘူးလားဥနန္ဒိယဟုမေးလေသည်ဥနန္ဒိယသည်မထင်ရှားသောဥပါယံတွင်ထိုပုဂ္ဂိုလ်၏မျက်နှာကိုသဲကွဲစွာမမြင်ရတော့လေ
အတန်ကိုမှတ်မိသည်နှင့်ဥကုတလာမဟုတ်ဘူးလားဖရာဟုမေးလိုက်သည်ဤတွင်ထိုပုဂ္ဂိုလ်ကတပည့်တော်ကိုဖရာမထုပါနှင့်တပည့်တော်ကသင်္ကန်းဝတ်ထားပေမယ့်ယဟန်မဟုတ်တော့ပါဘူးဟုပြန်ပြောလေသည်ဤနေရာ၌ဥကုတလာအကြောင်းကိုဖော်ပြရန်လိုပေသေးသည်ဥနန္ဒီယနှင့်ဥကုတလာတို့သည်စကိုင်းတောင်ရိုးတွင်အတူတကွယဟန်ခံကြား၍အင်းအိုင်မန္တရာအစရှိသည့်လျှို့ဝါနည်းသောလောကီပညာရပ်များကိုစီးပူးခဲ့ကြရာအသက်ရှင်နေကြစဉ်အခါတွင်ဂတိကဝတ်တစ်ခုပြုခဲ့ကြဘူးလေသည်ထိုဂတိကဝတ်မှာညီသူကရှေးဥစွာပြန်လွန်သည်ဖြစ်စေတတ်နိုင်သောဘဝမျိုးသို့လာခဲ့လျင်ကြံရစ်သူအားကိုထင်ပြရန်ဖြစ်လေသည်လွန်ခဲ့သောသုံးနှစ်ခန့်ကဥကုတလာသည်ဝမ်ကယောဂအဖြစ်ပြန်လွန်တော်မူခဲ့ရာခန္ဓာအိမ်ပြိုကွဲကံဤဆဲဆဲ၌ဥနန္ဒီယကဥကုတလာအားမိမိတို့၏ထိုပရိညင်ကိုတရီပေး၍ဥကုတလာကလည်းထိုပရိညင်ကိုမေ့ပြောင်းလိမ့်မည်မဟုတ်ကြောင်းထပ်လောင်း၍ဂရိပြုသွားလေသည်ဥကုတလာပြန်လုံတော်မူပြီးနောက်ဥနန္ဒီယသည်မိမိတို့၏ဂရီအတိုင်းတနည်းနည်းဖြင့်ကိုထင်ပြလာလိမ့်မည်ဟုမျှော်လင့်တော်လဲတစုံတရာမြမတွေ့မြင်ရသည်နှင့်နောက်ဆုံးတွင်လက်လျှော့၍စကိုင်းတောင်ရိုးမှထွက်ခွာပြီးကျင်းဒီပရပိုက်တရင်ကြားရသောမကြီးတုံရွာသို့ပြောင်းရွှေ့လာခဲ့ခြင်းဖြစ်သည်တပည့်တော်တို့ဂတိကဝတ်တစ်ခုပြုထားခြင်းကိုအရှင်ဘုရားသတိရပါသေးသလားဖေ။သတိရတာပေါ့ကိုရော။တပည့်တော်ယဟန်မဟုတ်တော့ပါဘူးဆိုဒီလိုမပြောပါနဲ့။ရောင်းလို့ပါသတိရပါတယ်။သတိရလို့ဟိုတုန်းကခဏခဏမျောနေမိပါတယ်။တပည့်တော်လည်းသတိရတယ်။နို့ပေမဲ့အခွင့်မသိလို့ကလကာကိုမလန့်နိုင်ဘူး။တပည့်တော်ကဥဉ္ဏတိယဘက်ကိုကူးမလာနိုင်ပဲအခုဥနန္ဒီယကတပည့်တော်ဘက်ကူးလာလို့တွေးဆောင်ခွင့်ရပြီတော့လေဘာလို့အခွင့်မရသလဲခွင့်မရဆိုတခြားမဟုတ်ပါဘူးပျော်ပါတဲ့အခိုက်မှာဆိုပျော်လွန်းလို့မေ့နေရယ်ဆင်းရဲတဲ့အခိုက်မှာဆိုပင်ပန်းဆင်းရဲလွန်းလို့ဘာကူးမရသတိမရအောင်လောင်ကျွမ်းလွန်းလို့ပါဒါဖြင့်ဥပစင်းကအဲ့လေရောင်းလို့ဥကုတလာကဟုတ်ပါဘသူတဲ့တပည့်တော်ရဲ့ငန်းနေမယ်ကိုပဲခေါ်ပါတော့ထွန်းတင်းနဲ့စကားပြောရတာတရောင်းနေဗျာခက်နေတာပဲဥပစင်းကမှားတာတော့မတတ်နိုင်ဘူးမှားခေါ်တဲ့အတိုင်းတပည့်တော်ကငိန်ခံနေခဲ့လို့ရှိရင်တပည့်တော်မှာအပြစ်ကြီးပါတယ်ယဟန်မဟုတ်တော့တဲ့ပုဂ္ဂိုလ်တူကိုယဟန်အစ်စ်တပားကယဟန်အချင်းချင်းအပြောမျိုးပြောလို့ငြင်ခံနေယဟန်ရောင်ဆောင်တဲ့ပြစ်ချက်ကြီးတစ်ခုတိုးပြီးဒီထက်ဆိုးတဲ့ဘဝမျိုးကိုတပည့်တော်ရောက်သွားနိုင်ပါတယ်။ No ဒါဖြင့်ကိုထုံးတင်ကခုဘယ်ဘဝကိုရောက်နေရလဲ။တပည့်တော်မရှောင်ချင်ဘူးဖေ။နောက်တော့သိပါလိမ့်မယ်။ကျုပ်မှာခက်နေတာကထိုခဏ၌နတ်ဆိုင်သောကြောက်ကြီးတဲ့စီမှာမောင်းထုတဲ့တစ်ချက်ပေါ်ထွက်လာသည်။ဤတွင်ဥကုတလာသည်အလုံးညိုးငယ်သောမျက်နှာထားဖြစ်ပေါ်လာ၍တပည့်တော်သွားအောင်မယ်ဖေဟာမနေနိုင်တော့ဘူးနောက်တော့တွေ့ကြသေးတာပေါ့ဟုဆိုကဥနန္ဒီယကိုဝစ်ချ၍ဝေကျော်ရုပ်ပမာရှိနေသောတောင်ထိပ်ပေါ်မှာကြောက်သေးသူဒရောတော်ပါပြေးစင်းလေတော်သည်